ားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ပတ်ကမ္ဘာမြန်မာမီဒီယာမြင်ကွင်းကန္တာကနေတရုတ်နိုင်ငံခြားရေးဝန်ကြီးရဲ့ပုဂ္ဂံခီးစဉ်အပေါင်းသဘောလားအနှုတ်သဘောလားဆိုတဲ့အကြောင်းကိုတင်ပြပြီးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ပြည်သွင်းနိုင်ပါခုနှစ်ကြိမ်မြောက်လန်ချမ်းမဲကောင်နိုင်ငံခြားရေးဝန်ကြီးဆင့်ဆွေးနွေးပွဲကိုပြီးခဲ့တဲ့ဇူလိုင်လ4ရက်နေ့ကမြန်မာနိုင်ငံရဲ့ယဉ်ကျေးမှုအမွေနှစ်မြို့တော်ပုဂ္ဂံမှာပြုလုပ်ခဲ့ပါတယ်မြန်မာစစ်ကောင်စီကအင်ရှင်ဖြစ်ပြုလုပ်ခဲ့တဲ့အဲ့ဒီအစည်းအဝေးကိုတရုတ်နိုင်ငံခြားရေးဝန်ကြီးဝမ်ယီအပါအဝင်မဲခေါင်မြို့ဝန်ဒေသနိုင်ငံတွေဖြစ်ကြတဲ့ထိုင်းလာအိုကမ္ဘောဒီးယားနဲ့ဗီယက်နမ်နိုင်ငံခြားရေးဝန်ကြီးတွေတက်ရောက်ခဲ့ကြပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းတစ်နှစ်ခွဲတာကာလအတွင်းဒေသတွင်းနိုင်ငံတွေပါဝင်တဲ့ရှာရှာပါပါအစည်းအဝေးတစ်ခုလည်းဖြစ်ပါတယ်ဒါကြောင့်လဲစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဇော်မင်းထွန်းကလန်ရှမ်းမဲကောင်အစည်းအဝေးကိုတက်ရောက်လာတဲ့နိုင်ငံတွေဟာစစ်ကောင်စီကိုအတိမတ်ပြုရောက်တယ်လို့ဝမ်သာအားရပြောကြခဲ့တာပါစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူကအတိမတ်ပြုရောက်တယ်လို့ပြောကြခဲ့ပေမဲ့တရုတ်နိုင်ငံခြားရေးဝန်ကြီးဟာနေပြည်တော်ကိုမသွားရောက်ခဲ့ပါဘူးပုဂံကိုတည်းရဲ့ရောက်ရှိလာခဲ့ပြီးပုဂံကနေပဲပြန်လည်ထွက်ခွာသွားခဲ့တာပါတရုတ်နိုင်ငံခြားရေးဝန်ကြီးဟာနေပြည်တော်ကိုသွားရောက်ပြီးမြန်မာစစ်ကောင်စီခေါင်းဆောင်နဲ့တွေ့ဆုံတာမျိုးလည်းမရှိခဲ့ပါဘူးတရုတ်အစိုးရအားပေါ် Global Time သတင်းစာကလည်းတရုတ်နိုင်ငံခြားရေးဝန်ကြီးရဲ့ခရီးစဉ်ဟာလန်ရှမ်းမဲကောင်ပူပေါင်းဆောင်ရွက်ရေးနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးကိုတက်ရောက်ရန်သာဖြစ်ကြောင်းနှစ်နိုင်ငံဆွေးနွေးပွဲများကျင်းပရာမဟုတ်ကြောင်းနဲ့လက်ရှိစစ်ကောင်စီကိုအတိမတ်ပြုတဲ့အရေးလက္ခဏာမဟုတ်ကြောင်းလို့ဖော်ပြထားပါတယ်တရုတ်နိုင်ငံခြားရေးဝန်ကြီးအနေနဲ့လန်ရှမ်းမဲကောင်အစည်းအဝေးမှာလည်းစီးပွားရေးရာပူးပေါင်းဆောင်ရွက်ရေးကိစ္စရပ်တွေကိုအဓိကထားဆွေးနွေးခဲ့ပြီးမြန်မာနိုင်ငံရဲ့ကိစ္စရပ်ကိုလူသိရှင်ကြားဆွေးနွေးပြောကြားခဲ့တာမတွေ့ရပါဘူးမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်ကမ္ဘောဒီးယားနိုင်ငံခြားရေးဝန်ကြီးပရဆန်ခန်းနဲ့တွေ့ဆုံစမှာသာတရုတ်နိုင်ငံခြားရေးဝန်ကြီးအနေနဲ့မြန်မာနိုင်ငံရဲ့အကြောင်းကိုပြောကြားခဲ့တာတွေ့ရပါတယ်ဒါဟာတရုတ်အနေနဲ့မြန်မာနိုင်ငံရေးနဲ့ပတ်သက်ရင်အထူးသတိထားလှုပ်ဆောင်နေတယ်ဆိုတာကိုပြသတာဖြစ်ပါတယ်တရုတ်နိုင်ငံခြားရေးဝန်ကြီးခီးစင်နဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့နိုင်ငံခြားရေးဒုဝန်ကြီးဦးမိုးစောကို VOE ကမေးမြန်းခဲ့ပါတယ်ဦးမိုးစောကတရုတ်နိုင်ငံခြားရေးဝန်ကြီးအနေနဲ့အခုချိန်မှာမြန်မာနိုင်ငံကိုမလာသင့်ကြောင်းဘာကြောင့်လဲဆိုတော့စစ်ကောင်စီကိုအတိမတ်ပြုတဲ့သဘောဖြစ်မှာဆိုကြောင်းကြေညာချက်ထုတ်ခဲ့တယ်တရုတ်ဘက်ကတော့လန်ချမ်းမဲခေါင်စီးပွားရေးပူးပေါင်းဆောင်ရွက်မှုဆိုတဲ့ကိစ္စဟာအရင် NLD အစိုးရလက်ထက်ကတည်းကသဘောတူပြီးပူးပေါင်းဆောင်ရွက်နေတာဖြစ်တယ်လန်ချမ်းမဲခေါင်စီးဝေးလာတက်တာဟာအတိအမှတ်ပြမှုနဲ့ဓာတ်ရိုက်မပတ်သက်ဘူးဆိုတဲ့အကြောင်းပြန်ခဲ့တယ်လို့ဦးမှုစောဦးက VOE ကိုပြောပါတယ်ဘယ်လိုပဲဖြစ်ဖြစ်မြန်မာနိုင်ငံရင်းနဲ့စီးပွားရေးပေါ်တရုတ်နိုင်ငံရဲ့ဩဇာလွှမ်းမိုးမှုဟာကြီးမားပါတယ်ဒါကြောင့်တရုတ်ရဲ့ယက်တီချက်နဲ့သဘောထားဟာမြန်မာနိုင်ငံရေးအတွက်အရေးပါလာပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းတရုတ်မြန်မာဆက်ဆံရေးအခြေအနေကိုလေ့လာတင်ပြထားတဲ့သုတေသနစာရန်တစ်စောင်ကိုမြန်မာမဟာဗျူဟာနဲ့မူဝါဒလေ့လာရေးအင်စတီကျူ ISP မြန်မာကတရုတ်မြန်မာဆက်ဆံရေးအပေါ်မြန်မာမူဝါဒအသားအဝိုင်းဤသဘောထားအမြင်စစ်တမ်းဆိုတဲ့ခေါင်းစဉ်နဲ့ဇူလိုင်လ၁ရက်နေ့မှာ ISP မြန်မာရဲ့ Facebook စာမျက်နှာနဲ့ website တွေမှာဖော်ပြထားတာတွေ့ရပါတယ်မြမမူဝါဒအတိုင်းဝိုင်းဟူဆိုရာတွင်နိုင်ငံရေးနှင့်စီးပွားရေးနယ်မှာပုံကူများလူမှုအခြေပြုအရဖက်အဖွဲ့အစည်းများအထူးသဖြင့်တရုတ်နိုင်ငံ၏နိုင်ငံရေးစီးပွားရေးနှင့်နိုင်ငံတကာဆက်ဆံရေးကိစ္စရပ်များနှင့်ဆက်ဆက်ပြီးအကျွမ်းတဝင်ရှိနေသည့်မြန်မာနိုင်ငံကတတ်သိပညာရှင်များတက်ကြွလှုပ်ရှားသူများထင်ရှားတဲ့ပုံကူများအပါအဝင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့ EAU ခေါင်းဆောင်များ၏သဘောထားအမြင်များကိုလည်းစစ်တမ်းကောက်ယူခဲ့ပါတယ်လို့ဖော်ပြထားပါတယ်စစ်တမ်းဖြေဆူသူတွေအနေနဲ့တရုတ်ကိုအိန္ဒိချင်းကောင်းလို့မြင်သူက40ရာခိုင်နှုန်းရှိပြီး55ရာခိုင်နှုန်းကအိန္ဒိချင်းကောင်းမဟုတ်ဘူးလို့မြင်ကြပါတယ်တရုတ်နေနဲ့မြန်မာနိုင်ငံကိုအာဏာရှင်ဖြစ်စေခြင်းတယ်လို့ဖြေကြားသူက55ရာခိုင်နှုန်းရှိပြီးဒီမိုကရေစီနိုင်ငံဖြစ်စေခြင်းတယ်လို့ဖြေကြားသူက15ရာခိုင်နှုန်းပဲရှိတာတွေ့ရပါတယ်တရုတ်ဟာမြန်မာနိုင်ငံရဲ့အကြီးဆုံးစီးပွားဘက်ဖြစ်တာကိုစိုးရိမ်သူက58ရာခိုင်နှုန်းရှိပြီး26ရာခိုင်နှုန်းကတော့ကြိုဆိုတယ်လို့ဖြေကြပါတယ်တရုတ်မြန်မာစီးပွားရေးစင်ကြံစီမံကိန်းတွေကပိုအချိုးစီးပွားဖြစ်ထွန်းမယ်လို့ဖြေကြားသူက83ရာခိုင်နှုန်းရှိပြီး12ရာခိုင်နှုန်းကသာနှစ်ဦးနှစ်ဖက်အချိုးဖြစ်ထွန်းမယ်လို့ဖြေကြားကြပါတယ်။ဒါအပြင်တရုတ်ကိုဗစ်ကာကွယ်ဆေးကိုယုံကြည်သူ26ရာခိုင်နှုန်းသာရှိတယ်လို့စစ်တမ်းမှဖော်ပြထားပါတယ်။2020ရွေးကောက်ပွဲရလဒ်ကိုလီလီယူရှုက
စစ်တပ်ကအာဏာသိမ်းခဲ့တာကြောင့်မြန်မာစစ်ကောင်စီကိုအမေရိကန် EU နဲ့အနောက်နိုင်ငံတွေကပိတ်ဆို့တန်းခတ်အရေးယူတာတွေလုပ်ပါတယ်။ဒါကြောင့်စစ်ကောင်စီဟာနိုင်ငံရေးအရာရောစီးပွားရေးအရာပါတရုတ်ပေါ်မှီခိုအားထားနေရပါတယ်။ဒါဟာနိုင်ငံအတွက်အင်မတန်အန္တရာယ်များတယ်လို့ဆိုရမှာပါ။ဘာကြောင့်လဲဆိုတော့ဒီရက်ပိုင်းနိုင်ငံတကာသတင်းတွေမှာသီရိလင်္ကာနိုင်ငံတရုတ်အကြွေးနှုတ်နှစ်ပြီးဒေဝါလီခံရတာပြည်သူတွေအုံကြွတော်လှန်တာကြောင့်သီရိလင်္ကာသမရနိုင်ငံကနေထွက်ပြေးရတဲ့သတင်းတွေကိုကြားသိမြင်တွေ့နေရတာကြောင့်ဖြစ်ပါတယ်။ဂျပန်ခြေဆိုင်နီကီအေးရှားသတင်းဌာနကတော့တရုတ်နိုင်ငံဂျာယီဝန်ကြီးဝမ်ယီရဲ့မြန်မာခီးစဉ်ဟာပြည်တွင်းငြိမ်းချမ်းရေးတည်ဆောက်ရေးအချက်ပါဝင်တဲ့ဘုံသဘောတူညီချက်၅ရပ်ကိုအကောင်အထည်ဖော်ရေးအာဆီယံရဲ့ကြိုးပမ်းမှုတွေကိုနှောက်နှေးသွားစေပြီးအထူးသဖြင့်မြန်မာစစ်ကောင်စီကိုလူသိရှင်ကြားထိတွေ့ဆက်ဆံတာဟာစစ်ကောင်ဆောင်တွေကိုရဲစေးတင်ပေးသလိုဖြစ်နေကြောင်းဝေဖန်ရေးသားထားပါတယ်ခင်ဗျာ။